ီသတင်းအစီအစဉ်ကကျဆိုပါရယ် POATV စီစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေတရထုတ်လင်းပေးနေပါပြီရှင်။အီရန်နိုင်ငံမှာပါလီမန်နဲ့ကွယ်လွန်သူခေါင်းဆောင်အရာဒိုလာရူလာကမ္ပဏီဂူဘိမ့်ဗန်တွေကိုပြင်ပထားတက်ခဲမှုကသူတို့လက်ချက်ဖြစ်တဲ့အကြောင်းအားစစ်စစ်သွေးကြောင့်ဖွဲကကြီးညာပါတယ်။ပါလီမြို့တော်နော်ထရီဒန်ကက်သီဒရယ်ဘုရားကျောင်းနီးရဲတွေကိုတူနဲ့တက်ခဲခဲ့သူဟာအစိုးရဝါရီဖြစ်တန်တရားရှိသားသူမဟုတ်တဲ့အကြောင်းဖြစ်တဲ့အစိုးရပြောခွင့်ရသူကပြောပါတယ်။ကြည့်တဲ့တရားတော်လိုက်ပါသွားတဲ့ဘိတ်ကနေရန်ကုန်ကိုပြန်တန်းလာတဲ့တပ်မတော်ပို့ဆောင်ရေးလေရင်တစ်စင်းဆက်သွယ်မှုပြတ်တော့ပျောက်ဆုံးနေတဲ့အကြောင်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ယုံမှသတင်းထုတ်ပြန်ပါမယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အီရန်နိုင်ငံမှာပါလီမန်နဲ့ကွယ်လွန်သူခေါင်းဆောင်အယာတိုလာရိုဟိုလာခိုမေနီဂူဘိမန်တို့ကိုဒီကနေ့ပြစ်မှတ်ထားတိုက်ခိုက်မှုဟာသူတို့လက်ချက်ဖြစ်ကြောင်း IS Islamic စစ်သွေးကြောအဖွဲ့ကကြေညာလိုက်ပါတယ်။တိုက်ခိုက်မှုစတင်ပြီးနိုင်ပိုင်းအကြာမှာပဲ IS အစိုးရအဖွဲ့ရဲ့အမတ်တရင်ဌာနကကြေညာလိုက်တာပါ။အီရန်နိုင်ငံကလာတဲ့တရင်တွေမှာတော့လူသူဦးသေဆုံးပြီးအများအပြားထိခိုက်ဒဏ်ရာတွေရခဲ့ကြတဲ့တီဟီရန်မြို့တော်တောင်ဘက်ကဂူဘိတ်မန်ကိုတိုက်ခိုက်မှုမှာအထေကံဘုံခွဲသမားနဲ့တန်တသမား3ဦးတို့စီးနင်းတိုက်ခိုက်ခဲ့ကြောင်းဖော်ပြကြပါရယ်။တိုက်ခိုက်သူတွေထက်ကအနည်းဆုံး2ဦးကိုရဲတပ်ဖွဲ့ကဖမ်းဆီးမိခဲ့ပြီး2ဦးကိုတော့အသေမိခဲ့ကြောင်းလည်းတရင်တွေကဖော်ပြနေကြတာပါ။အီရန်ပါလီမန်ကတိုက်ခိုက်မှုမှာတော့တိုက်ခိုက်သူ2ဦးကလွှတ်တော်အဆောက်အဦအတွင်းအထေကံဘုံခွဲခဲ့ပြီးတန်တသမား3ဦးလည်းပါဝင်ခဲ့ပါရယ်။တက်ခဲမှုအတွင်းလုံခြုံရေးအဆောင်သူလူအတော်များများတန်ရာရခဲ့ကြောင်းလဲအီရန်နိုင်ငံကမီဒီယာတွေကဖော်ပြခဲ့ကြတာပါ။ပြည်တည်နိုင်ငံပါရီမြို့တော်နော်ဒဒုံကက်ဒီဒရယ်အနီးရဲတွေကိုတူနဲ့တက်ခဲခဲ့သူဟာပါရဂူဘွဲ့အတွက်စာရန်ပြုစုနေသူကြောင်းသားသူဖြစ်ပြီးအစွန်းရောက်ဝါဒီအဖြစ်တန်ရာရှိထားသူမဟုတ်ဘူးလို့ပြည်သည့်အစိုးရပြောခွင့်ရသူကပြောပါတယ်။တက်ခဲသူရဲ့ပြောဆိုချက်အရအချမ်းဖဲဝါရဆွဲတက်ခဲမှုအဖြစ်ရဲကတတ်မှတ်ထားတယ်လို့ပြောခွင့်ရသူခရစ်စတိုဖာကတ်စတနာကပြောပါတယ်။မနေ့အင်္ဂါနေ့ကတက်ခိုက်မှုအပြင်းမှာတက်ခိုက်ခဲ့သူကစီးရီးယားအတွက်အလုပ်တာလို့အော်ဟစ်ခဲ့တယ်လို့ပြည်နယ်ပြည်ထရေးဝန်ကြီးဂက်ရက်ကိုလမ်ကပြောပါရယ်တက်ခိုက်သူထံကတွေ့ရတဲ့မတ်ပုံတင်ကအရာအယ်ဂျီးရီးယားကျောင်းသားဖြစ်တယ်လို့လည်းပြည်ထရေးဝန်ကြီးကသတင်းထောက်တွေကိုပြောပါရယ်သူ့ရဲ့တက်ခန်းကိုရဲကဝန်ရှာရာမှာတော့သူကအစ္စလာမစ်အစွန်းရောက် IS နဲ့တသားရဲရှိနေတယ်ဆိုတာကိုအယ်ဂျီးရီးယားဘာသာစကားနဲ့ကြေညာထားတဲ့ဗီဒီယိုတစ်ခုကိုတွေ့ရှိထားပါရယ်နော်ဒရမ်ကက်ဒီဒရယ်အနီးမနေ့နေခင်ပိုင်းကင်းလည်နေတဲ့ရဲတပ်ဖွဲ့ဝင်၃ဦးကိုတိုက်ခိုက်သူကနောက်ကနေတိုက်ခိုက်ခဲ့တာပါ။အဲ့ဒီအချိန်မှာကက်ဒီဒရယ်အဖြစ်အပျင်းမှာခရီးသွားတွေနဲ့စီကားနေချင်းလည်းဖြစ်ပါတယ်။တိုက်ခိုက်မှုကိုအကြမ်းဖက်မှုတံပြန်တိုက်ဖျက်ရေးဌာနကစုံစမ်းစစ်ဆေးနေတယ်လို့ပြည်သူ့အစိုးရရှိနေရုံကပြောပါတယ်။မကြာသေးခင်သတင်းပတ်တွေမှာအကြမ်းဖက်တိုက်ခိုက်မှုတွေဆက်တိုက်ဆုတ်တလို့ကြုံခဲ့ရတဲ့ပြည်ထောင်နိုင်ငံမှာမနေ့ပြန်အထွေထွေရွေးကောက်ပွဲကျင်းပဖို့ရှိနေပြီးလုံခြုံရေးကိစ္စကတော့ထိတ်တန့်ဦးစားပေးကိစ္စဖြစ်လာနေပါတယ်။ဝန်ကြီးချုပ်ထရီဇာမေးကတော့အချမ်းမဲ့ဝါဒီတွေရဲ့တိုက်ခိုက်မှုတွေကိုရှက်တန်းကရပ်ဖို့လို့တို့ဗြိတိန်နိုင်ငံအနေနဲ့ပြဿနာကိုချင်းကပ်မှုပုံစံပြောင်းလဲဖို့လဲလိုအပ်နေပြီဖြစ်ကြောင်းပြောဆိုခဲ့ပါတယ်။လန်ဒန်မြို့တော်မှာတော့ချင်းချောက်မှုပုံစံတစ်ကိုရင်ဆိုင်ဖို့ပြင်ဆင်လာရမှာဘူရာယုံတွေခီးသွွားတွေအလောက်သွားလာများတဲ့နေရာတွေလိုလွှဲကူတဲ့ပြစ်မှတ်တွေကိုကာကွယ်ဖို့လက်နက်ကင်လုံခြုံရေးတွေချထားတာတွေ့ရပါတယ်။တိမ်းစ်ပြစ်တလျှောက်ကနာမည်ကြီးတရားတွေပေါ်မှာလဲမကြသေးခင်ကလန်ဒန်မြို့တော်မှာကျုံခဲ့ရတဲ့ကားနဲ့တိုက်အကြမ်းဖက်မှုမျိုးတွေရဲ့ရန်ကုန်ကာကွယ်ဖို့လူသွားလမ်းနဲ့ကားလမ်းကြားအတားအဆီးတွေချထားပါတယ်။မနေ့တုန်းကစီယုံရဲခီးစဉ်တွင်ဝန်ကြီးချုပ်မေကတော့ရဲနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုလှုပ်ပိုင်ခွင့်တွေအာဏာပိုပေးဖို့အကြမ်းဖက်ဝါရနဲ့ဆက်နွယ်တဲ့အမှုတွေကိုနှိရှေထောင်းတာအပြစ်ပေးဖို့အင်တာနက်အွန်လိုင်းပေါ်မှာအကြမ်းဖက်ဝါရီတွေနေရာမယူနိုင်အောင်လုပ်ဖို့အစီအစဉ်တွေကိုစဉ်းစားနေကြောင်းပြောဆိုခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့ဆော်ရီအာရေဗျပြင်ဆယ်မန်ဘင်အဗ်ဒူလာဇီယာအယ်ဆော့တိုတယ်လီဖုန်းနဲ့ဆက်သွယ်ပြီးတော့ကာတာနိုင်ငံနဲ့ဆက်ဆံရေးဖြတ်တောက်တဲ့ဒေသရင်းအာရပ်နိုင်ငံတွေရဲ့ဆုံးဖြတ်ချက်အပေါ်ပင်လယ်ကွေ့နိုင်ငံတွေညှိနှိုင်းမှုရှိဖို့လိုအပ်တယ်ဆိုတာကိုအလေးပေးဆွေးနွေးခဲ့ကြတယ်လို့အမေရိကန်သမ္မတအိမ်ဘီရောကကြေညာပါတယ်။အကြမ်းဖက်ဝါဒီအဖွဲ့အစည်းတွေကိုရမငွေထောက်ပံ့ပေးနေတာတွေကိုတားဆီးနိုင်ရေးအစွန်းရဝါဒအပေါ်ဒေသရင်းနိုင်ငံတွေကအားပေးမြင့်တင်ပေးနေတာတွေကိုရှင်းလင်းပြနိုင်ရေးအရေးကြီးလာတဲ့ရည်မှန်ချက်တွေနဲ့ပတ်သက်ပြီးခေါင်းဆောင်တို့ရို့ဆွေးနွေးခဲ့ကြတဲ့အကြောင်းမနေ့အင်္ဂါနေ့နောက်ပိုင်းကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြပါရယ်မနေ့အင်္ဂါနေ့အစောပိုင်းမှာတော့ကာတာအစိုးရဟာအီရန်နိုင်ငံကိုထောက်ခံပြီးဒေတာရင်းကအစ္စလာမစ်စစ်သွေးကြောအဖွဲ့တွေကိုလည်းငွေကြေးပံ့ပိုးပေးနေတယ်ဆိုတော့ဆွတ်ဆွဲချက်နဲ့အာရပ်နိုင်ငံအများစုနဲ့ကာတာနိုင်ငံကြားတနမန်ရေးမပြေမလည်ဖြစ်ခဲ့တဲ့ကိစ္စမှာသမ္မတဒေါ်နယ်ထရမ့်ဝင်ပါခဲ့ပါရယ်သမ္မတထရမ့်ရဲ့ Twitter မှာတောက်လျှောက်ရေးသားချက်တွေမှာတော့ကာတာနိုင်ငံကိုအထူးကြံဖြစ်သွားစေဖို့ဆော်ဒီဥဆောင်တဲ့လောက်ရအပေါ်မှာထောက်ခံတဲ့သဘောမျိုးရေးသားခဲ့ပါရယ်တနင်္လာနေ့တိုင်းဘိတ်မြို့ကနေရန်ကုန်ကိုပြန်တန်းလာတဲ့တပ်မတော်ပို့ဆောင်ရေးလေယာဉ်တစ်စင်းပျောက်ဆုံးနေပြီးတော့ရှာဖွေမှုတွေလုံဆောင်နေကြောင်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်လိုက်ပါတယ်။ဘိတ်ကနေမော်လယ်တနအိကျော်မှာထွက်ခွာသွားတဲ့တပ်မတော်ပို့ဆောင်ရေးလေယာဉ်ဟာရန်ကုန်အသွားတဝဲအနီးတပတ်ဝန်းကျင်မှာဆက်သွယ်မှုပြတ်တောက်သွားတာဖြစ်ကြောင်းဘိတ်လေကြောင်းထိန်းနေရေးစခန်းက VOA ကိုအတည်ပြုပြောဆိုပါတယ်။
လီယံမော်မာခီးတဲ90နဲ့လီယံဝန်ဟန်း15ဦးပါဝင်တယ်လို့လည်းဘိတ်လေးကြောင့်ထိုင်နေရေးစခန်းတာဝန်ရှိသူတို့ကပြောပါရယ်တပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးရဲ့ထုတ်ပြန်ချက်အရတော့တပ်မတော်ပို့ဆောင်ရေး Y8 အမျိုးအစားလီယံဟာရန်ကုန်ထဝဲဘိတ်ဘုတ်ပြင်းဘိတ်ရန်ကုန်ခီးစဉ်အတိုင်းတပ်သားချောင်းကြီးရဲ့ပစ္စည်းတွေနဲ့ခီးတဲတွေကိုတဲဆောင်လာကြောင်းဖော်ပြပါရယ်လေရင်ခရီးပေါ်မှာစစ်သည်နဲ့မိသားစု90နဲ့လေရင်ဝန်ထမ်း14ဦးပါဝင်ကြောင်းလဲကကွယ်ရေးဦးစီးချုပ်ရုံးကပြောပါရယ်လေရင်အပိုင်းအစတချို့ကိုတဝဲအနည်းပင်လယ်ပြင်မှာတွေ့ရှိရတယ်လို့ခိုင်လုံတဲ့သတင်းတွေကို VOA ကရရှိထားပေမဲ့တပ်မတော်ဖက်ကရောလေကြောင်းထိုင်နေရေးတာဝန်ရှိသူတွေထံကပါတိကျအတည်ပြုချက်တော့မရသေးပါဘူးအတည်မပြုတ်နိုင်သေးတဲ့သတင်းတွေအရတော့လေရင်အပြက်အစီးတွေကြောက်နေမော်နာမှာတွေ့ရှိရလို့ပြောပါရယ်ကနေဒါနိုင်ငံကိုရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာကျွန်းလ6ရက်နေ့ညနေပိုင်းမှာတော့အော်တဝါမြို့ကဖက်ဒရယ်နိုင်ငံများဖိုရမ်စီစဉ်တဲ့ဆွေးနွေးပွဲကိုတက်ရောက်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာကနေဒါဖက်ဒရယ်စနစ်တရားရေးမဏ္ဍပ်ရဲ့အခမ်းအနားနဲ့အစိုးရအဖွဲ့အစည်းတွေကြားဆက်ဆံရေးကတဆင့်ဖက်ဒရယ်စနစ်လူမှုရေးဆိုင်ရာမူဝါဒတွေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအပေါ်အကျိုးသက်ရောက်မှုတွေကိုဆွေးနွေးတာပါ။ဒီလေ့လာရေးနဲ့ဆွေးနွေးပွဲကိုသမရယုံဝန်ကြီးဌာနနိုင်ငံတော်အတိုင်ပင်ခံယုံဝန်ကြီးဌာနပြည်ထောင်စုရှင်နေချုပ်ယုံညင်ကြားရေးကော်မရှင်မြန်မာနိုင်ငံမဟုတ်ပါတို့ကကိုစလဲရီကာကွယ်ရေးဦးစီးချုပ်ယုံကြီးကကိုစလဲရီ NCA အပြစ်ခတ်အပြစ်ရက်လက်မှတ်ရေးထိုးထားတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းကကိုစလဲရီဝအထူးဒေသနဲ့မိုင်းလာအထူးဒေသတို့ကကိုစလဲရီလည်းတက်ရောက်တယ်လို့နိုင်ငံတော်အတိုင်ပင်ခံယုံရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်ဖက်ဒရယ်နိုင်ငံများဖိုရမ်မှာကနေဒါနိုင်ငံအစိုးရရဲ့ကူညီထောက်ပံ့မှုနဲ့မြန်မာနိုင်ငံမှာ2022ခုနှစ်ကစတင်ပြီးတော့စွမ်းဆောင်ရည်မြင့်တင်ရေးလုပ်ငန်းတွေကိုဆောင်ရွက်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဒီကနေ့ဂျွန်လ9ရက်နေ့မှာတော့ကနေဒါဝန်ကြီးချုပ် Justin Trudeau နဲ့ဒေါက်အောင်ဆန်းစုကြည်တို့တွေ့ဆုံမှာဖြစ်တယ်လို့အော်တိုဝါမှာနေထိုင်ကြတဲ့မြန်မာမိသားစုတွေနဲ့မကြာခင်တွေ့ဆုံဖို့လည်းစီစဉ်ထားပါတယ်။ကတမကလူအခွင့်ရေးကောင်စီအဖွဲ့ထဲမှာလူအခွင့်ရေးချိုးဖောက်တဲ့နိုင်ငံတွေပါဝင်ခွင့်မပေးသင့်ဘူးလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးနီကီဟဲလီကပြောလိုက်ပါတယ်။ချင်းနီဖာမှာကျင်းပနေတဲ့ဆွေးနွေးပွဲအတွင်းနိုင်ငံတကာကကုလသမဂ္ဂဆိုင်ရာသံအမတ်ကြီးတွေကိုမနေ့ကပဲပြောဆိုခဲ့တာပါ။အမေရိကန်အနေနဲ့လူအခွင့်ရေးကောင်စီအဖွဲ့ဝင်နိုင်ငံအဖြစ်ပါဝင်မှုကိုအသေးအချာစောင့်ကြည့်နေတာဖြစ်ပြီးတိတိတသားပြုပြင်ပြောင်းလဲရမယ့်အခမ်းအကဏ္ဍတွေကိုလည်းမြင်တွေ့နေရတယ်လို့ဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းလူအခွင့်အရေးချိုးဖောက်မှုတွေဖြစ်ပေါ်နေတဲ့ဆိုတော့ဆွဆွဲချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့ကိုလက်မခံမှုဆိုပြီးမြန်မာအစိုးရကပြောဆိုထားတဲ့ကိစ္စကိုကုလသမဂ္ဂလူအခွင့်အရေးကော်မရှင်နာမင်းကြီးဇီယက်ရတ်အယ်ဟူစိန်က35ကြိမ်မြောက်လူအခွင့်အရေးညှိနှိုင်းခံမှဝေဖန်ပြောကြားလိုက်ပါတယ်မြန်မာအစိုးရဘက်ကတော့ဒီကိစ္စနဲ့ပတ်သက်လို့သဘောမတူတဲ့အပြင်ပူးပေါင်းဆောင်ရွက်မှာမဟုတ်တဲ့အကြောင်းမြန်မာသမ္မတရုံးပြောခွင့်ရပုဂ္ဂိုလ်ဦးစောထေကထပ်ပြီးတုံ့ပြန်ပြောဆိုပါတယ်အမေရိကန်ပြည်ထောင်စု Los Angeles မြို့ကအကာဒီယာက Royal Oaks ရဲ့ဆိုင်ထဲကိုတနင်္လာနေ့မှာတောင်းမလေးတကောင်အကြောက်လန့်မရှိပဲဟန်ပပဝင်လာခဲ့ပါတယ်။ဆိုင်ထဲကိုဝင်လာတဲ့ဇေဝသူတူကပြောမှတောင်းမလေးဆိုင်ထဲရောက်နေတာကိုသတိပြုမိသွားတာလို့ဆိုင်မန်နေဂျာလည်းဖြစ်တဲ့ Rani Ganan ကပြောပါတယ်။အဲ့ဒီတောင်းမလေးကိုဆိုင်အပြင်ဘက်မောင်းထုတ်ဖို့ကြိုးစားတဲ့အခါကြောက်လာမီသူ့စီတက်တက်ပြန်လာပြီးတဲ့နောက်ဆိုင်အပေါ်ဆုံးကအရက်ထားတဲ့စင်မော်ကိုပြန်တက်သွားတယ်လို့ဆိုင်ပိုင်ရှင်လည်းဖြစ်တဲ့အသက်20နှစ်အရွယ်ကောလိပ်ကျောင်းသား Ganan ကပြောပါတယ်။ဆိုင်ရှင်ဖုန်းဆက်လို့တရိတ်ဆန်ကာကွယ်ထိန်းချုပ်ရဲ့အရာရှိရောက်လာပြီးတောင်းမလေးကိုပိုက်ကွန်နဲ့ဖမ်းဖို့လုပ်တဲ့အခါစပွဲဘော်ကဒါဇင်နဲ့ချီတဲ့ဝိုင်ပလင်းအတော်များများကြောက်ွယ်သွားပါတယ်။ဆိုင်ထဲကိုတောင်းမလေးရောက်နေတာတနားရီခွဲလောက်ရှိသလိုသူ့ကြောင့်ရှမ်ပိန်းအရက်အပါအဝင်ဆိုင်ရဲ့အကောင်ဆုံးဝိုင်ပလင်းတွေဒေါ်လာ900ဖို့လောက်ကွဲသွားတယ်လို့ Greenham ကပြောပါတယ်။တောင်းမလေးကိုတော့နောက်ဆုံးမှအထိခိုက်မရှိဖမ်းမိသွားပါတယ်။ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုဆက်တိုက်တင်ပြသွားပါမယ်။အီရန်နိုင်ငံဟာဆီးရီးယားအရေးဝိုင်းဝန်းကူညီကြရမှာအကူအညီမပေးသလိုအဲ့ဒီဒေသတွင်တခြားနေရာတွေမှာလည်းတင်းမာမှုတွေဖြစ်အောင်သွေးထိုးပေးနေတယ်လို့အမေရိကန်တာဝန်ရှိသူတွေကဆွဆွဲပြောဆိုလိုက်ပါတယ်။ကာတာနိုင်ငံနဲ့အိန္ဒိယချင်းတွေကတောက်ကစဖြစ်ကြရမှာလည်းအီရန်နိုင်ငံကပါဝင်ပတ်သက်နေတယ်လို့ဆိုထားပါတယ်။ကာတာနိုင်ငံကအစ္စလာမစ်စစ်သွေးကြွတွေကိုပံ့ပိုးပေးနေတယ်လို့အင်အားအကြီးဆုံးအာရဗ်နိုင်ငံတွေကဆွဆွဲလိုက်ပြီးဂျွန်လ9ရက်နေ့ကစပြီးတော့အဆက်အသွယ်ဖြတ်တောက်တန်းခတ်လိုက်ပါတယ်။ VOA သတင်းထောက်ဇလာတီဆာဟုတ်သတင်းပေးပို့ထားတာကိုတော့ဒေါခင်ဆိုဝင်းကပြောပြပေးမှာပါရှင်။ This is a battle between good and evil.သမရဒေါ်နယ်ထရမ့်မကြခင်ကတွားရောက်ခဲ့တဲ့ဆော်ဒီအရေဗျာနိုင်ငံခီးစဉ်အတွင်းပင်လယ်ကွေ့နိုင်ငံတွေအကြားတန်တမာကြီးအကြက်တဲဖြစ်အောင်အမေရိကန်ကအကွက်ဆင်ခဲ့တယ်လို့အီရန်နိုင်ငံကဆွဆွဲလိုက်ပါတယ်။အီရန်နိုင်ငံရဲ့မြို့တော်တဟီရန်မြို့မှာနေတဲ့တာမန်ပြည်သူတွေကတော့ကာတာနိုင်ငံကိုအခုလိုအထူးကြံဖြစ်အောင်ဖြစ်ပယ်ထားတာကိုစိုးရိမ်နေကြတယ်လို့အလေးအနက်ပြောဆိုနေကြပါတယ်။ဆော်ဒီအရေဗျာ၊အီဂျစ်အ
အာရဗ်စစ်ပွားများပြည်ထောင်စုနဲ့တခြားအာရဗ်နိုင်ငံတွေကကတာနိုင်ငံနဲ့တန်တမာရေးအရာရောစီးပွားရေးအရာပါအဆက်အသွယ်ဖြတ်တောက်ပြီးတရက်ကြာမှာတော့ကတာနိုင်ငံရဲ့မြို့တော်ဒိုဟာမြို့ကအထွေထွေစားသောက်ကုန်ရောင်းတဲ့ကုန်တိုက်ကြီးတွေမှာအခြေခံစားသောက်ကုန်တွေပြက်လက်ကုန်တဲ့အဖြစ်နဲ့ဒိုဟာမြို့ကန်တွေရင်ဆိုင်နေကြရပါတယ် I've come today and I'm feeling that ဒိုစားသောက်ကုန်တွေပြက်လက်နိုင်တာကြောင့်တခြားအစားထိုးလို့ရနိုင်တာကိုရှားရအောင်ပါဗောလေနောက်ပြီးလက်ဆက်တဲ့နွားတို့လည်းပြက်နိုင်တယ်လို့ထင်ပါတယ်တဟီရန်မြို့အခြေစိုက်နိုင်ငံရေးကဲခတ်ပုဂ္ဂိုလ် Forward Izadi ကတော့ကတာပြည်သူတွေကိုအထီးကျန်ဖြစ်အောင်လုပ်တဲ့အပေါ်ပြစ်တင်ရှုံချလိုက်ပါတယ် Blockading a sovereign country is a form of war အချုပ်ချာအာဏာပိုင်တဲ့နိုင်ငံတနိုင်ငံကိုပိတ်ဆို့လိုက်တာဟာစစ်ကြင်ညာတဲ့ပုံစံတစ်မျိုးပါပဲပြည်သူတချို့ဒုက္ခရောက်ကြမှာပေါ့ဗျာအီရန်နိုင်ငံကတော့အိမ်နီးချင်းတွေနဲ့ဆက်ဆံရေးတိုးတက်အောင်အခွင့်အလမ်းရှာနေတာဖြစ်ပါတယ်ကတာအစိုးရကိုတောင်ဘက်ကရောအရှေ့နဲ့နောက်ကပါပိတ်ဆို့လိုက်တော့အီရန်အတွက်ဆက်ဆံရေးပိုကောင်းလာဖို့အခွင့်အခါကောင်းဖြစ်နိုင်ပါတယ်။ကာတာအတွက်တခုလီသောထွက်ပေါက်ကမြောက်ဖက်ပါ။အီရန်ကကာတာရဲ့မြောက်ဖက်မှာရှိနေတာဖြစ်ပါတယ်။ဆော်ဒီအာရေဗျာနိုင်ငံသားရေးဝန်ကြီးအဗ်ဒယ်ဘီလ်အခ်မက်အယ်ဂျူဘေးကတော့အီရန်နဲ့ဆက်ဆံနေတဲ့ကာတာနိုင်ငံအပေါ်အရေးယူတာနဲ့ပတ်သက်ပြီးခုခံကာကွယ်ပြောဆိုလိုက်ပါတယ်။We made it clear to everybody that Iran ဟာမတည်ငြိမ်မှုအတွက်အင်အားတရဖြစ်တယ်လို့ပဲရွေးစံခတ်မှုတွေအတွက်တွန်းအားလည်းဖြစ်ပါတယ်။တစ်ဆုံးမှုတွေနဲ့ပျက်စီးဆုံးရှုံးမှုတွေအတွက်လည်းအင်အားပေးနေတာပါ။အရှေ့လေပိုင်းဒေသမှာဂိုင်းကနာကွဲပြားအောင်အီရန်ရဲ့မူဝါဒတွေကမှိုင်းတိုက်ပေးနေတာပါ။အရှေ့လေပိုင်းဒေသကနိုင်ငံတွေကိုလွှမ်းမိုးဖို့ပါရှန်အင်ပါယာပြန်လည်ထူထောင်ရေးအတွက်အီရန်ကဆန္ဒရှိနေတဲ့သဘောပါ။အရှေ့လေပိုင်းဒေသမှာနေချက်ကျင်နေတဲ့အီရန်ရဲ့မူဝါဒတွေကိုလက်ခံနိုင်စရာအကြောင်းမရှိပါဘူး။ဒါပေမဲ့အီရန်နိုင်ငံကရုံးဝန်တန်းတယောက်ကတော့အရှိလေပိုင်းဒေသမတည်မငြိမ်ဖြစ်ရတာဟာအမေရိကန်ကြောင့်လို့အပြစ်တင်လိုက်ပါတယ်။ Man fesh mi kunam naqsha America push the pardas အမေရိကန်ကနောက်ကွယ်ကကြိုးကန်နေတယ်လို့ကျွန်တော်ထင်ပါတယ်။အမေရိကန်ကလက်နက်တွေရောင်းကောင်ဒေသထဲမှာရှိတဲ့နိုင်ငံအားလုံးကြားမှာ prep cut တွေဖန်တီးပေးနေတာပါ။ကုန်းတွင်ပိတ်ဖြစ်တဲ့ကာတာနိုင်ငံအနေနဲ့လမ်းပန်းဆက်သွယ်ရေးမှာမြောက်ဘက်ကလွဲလို့အဖက်ဖက်ကအပိတ်ခံထားရလေတော့မြောက်ဘက်ကအီရန်နဲ့အီရတ်နိုင်ငံကိုသာအာကိုပြီးနေဆက်ဖြတ်ကျော်သွားလာနိုင်တော့မှာဖြစ်ပါတယ်။အီရတ်ဝန်ကြီးချုပ်ဟိုက်ဒါအယ်အဘာဒီကတော့အီရတ်နိုင်ငံအနေနဲ့ကာတာရေးမှာဘယ်ဘက်ကမှပါဝင်ပြီးသဘောတူညီမှုရယူဖို့မရှိဘူးလို့အင်ကာနေကပြောဆိုလိုက်ပါတယ်ရှင်။မြန်မာပြည်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာတိုင်းရင်းသားလက်နက်ကိုင်အားလုံးပါဝင်နိုင်ရေးအတွက်အမေရိကန်ကဥပဒေကြောင်းအရကူညီပေးနိုင်ဖို့လှုံ့ဆော်နိုင်ခဲ့တယ်လို့အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူတ်ကအထူးအကြံပေးတဲ့ဦးကပြောပါတယ်။မြန်မာအပအဝင်ကမ္ဘာတစ်ဝှမ်းမှာပဋိပက္ခနဲ့အစွန်ရောက်အကြမ်းဖက်မှုတွေကိုဖြေရှင်းနိုင်ဖို့အတွက်လည်းပြည်သူလူထုရဲ့လှုံ့ဆော်မှုစွမ်းရည်တွေကအရေးအကြီးဆုံးပြောဆိုဆွေးနွေးခဲ့ကြပါတယ်။ကိုရင်းတွားရောက်သတင်းရယူထားတဲ့ကိုငင်းချမ်းကဆက်ပြီးတော့အတင်းပြပေးပါပါရှင်။နိုင်ငံရေးမတည်ငြိမ်မှုတွေအကျဉ်းပြတ်ချစားမှုတွေနဲ့အစွန်းရောက်အကြမ်းဖက်မှုတွေဟာထိခိုက်လွယ်တဲ့တိုင်းပြည်တွေမှာအဖြစ်များပါတယ်။ဒီလိုတိုင်းပြည်တွေမှာပြည်သူတွေကိုဖြည့်ဆည်းပေးဖို့အစိုးရတွေဟာအရေးချင်းမရှိတတ်သလိုတရားဝင်မှုလည်းမရှိကြပါဘူး။ထိခိုက်လွယ်တဲ့တိုင်းပြည်များဆာဟာရာချက်ရည်အိုင်မှဗမာပြည် Fragile State from Sahara to Lake Chad to Burma ဆိုတဲ့ခေါင်းစဉ်နဲ့ American ပြည်ထောင်စုငြိမ်းချမ်းရေး Institute မှာဆွေးနွေးပွဲတစ်ခုကျင်းပခဲ့ပါတယ်။မြန်မာနိုင်ငံငြိမ်းချမ်းရေးအတွက်နှစ်ဖက်ဆွေးနွေးပွဲတွေညှိနှိုင်းမှုအရေးအသွေးတွေတိုးတက်ဖို့အလို့ရုံဆွေးနွေးပွဲတွေအမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူကကူညီကျင်းပပေးခဲ့တာပါလက်နက်ကိုင်အဖွဲ့တွေအားလုံးပါဝင်နိုင်ရေးကိုဦးတည်ပြီးတော့အမေရိကန်ပြည်ထောင်စုအနေနဲ့လွှတ်တော်ကဥပဒေကြောင်းအရလက်နက်ကိုင်အဖွဲ့တွေနဲ့အတူလှုပ်ဆောင်ဖို့ပိတ်ပင်ထားတာကိုပြုပြင်ပြောင်းလဲပြီးဥပဒေကြောင်းအရကူညီပေးနိုင်ဖို့လှုပ်ဆောင်နိုင်ခဲ့တယ်လို့အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူအထူးအကြံပေးBad goal ကအခုလိုပြောပါတယ် Specifically you know we were looking at တိတိကျကျပြောရရင်ကျမတို့အပြောင်းအလဲတစ်ခုကိုမြင်ခဲ့ကြရပါတယ်လက်နက်ကင်အားလုံးမပါဝင်ခဲ့တဲ့အတိတ်ကအတွေ့အကြုံတွေကိုကျမတို့သင်ခန်းစာယူခဲ့တာပါကြံခဲ့တဲ့အဲ့ဒီနေရာဒေသမှာတည်ငြိမ်မှုနဲ့ငြိမ်းချမ်းမှုမရတာကိုတွေ့မှာပါအမေရိကန်အစိုးရကလည်းလက်နက်ကင်တွေမပါရင်ငြိမ်းချမ်းရေးလုပ်ငန်းဟာအလုပ်ဖြစ်မှာမဟုတ်ဘူးဆိုတာကိုသဘောပေါက်လာခဲ့ပါတယ်Fulbright ပညာသင်ဆုနဲ့ American ပြည်ထောင်စု Brandeis Tech တို့မှာပြိပခဖြည့်ရှင်ရေးမဟာဘွဲ့အတွက်လေ့လာနေတဲ့ Matt Cherry နိုင်ကဆွေးနွေးပွဲကအဓိကအချက်ဖြစ်တဲ့ပြိပခဖြည့်ရှင်ရေးမှာပြည်သူလူထုကအရေးကြီးကြောင်းအခုလိုပြောပါတယ်အဓိကအားဖြင့်ဒီ speaker တွေအများစုပြောထားတဲ့အထဲမှာသူတို့ဒီအရက်ဖတ်လူမှုအဖွဲ့အစည်းရဲ့ခုနကလူငယ်တွေရဲ့အမျိုးသမီးတွေရဲ့ပေါ့နော်ဒီလူထုရဲ့အင်အားလူထုမှာလိုအပ်နေတဲ့ဤပညာတွေအသိပညာတွေဟိုမြင့်တင်ပေးဖို့ရယ်ခုနလိုမျိုးပြိပခကိုဟိုဒီ
ကာကွယ်နိုင်ဖို့အတွက်ပေါ့နော်ဒီသူတို့မှာလိုအပ်နေတဲ့ skill တွေ capacity တွေအဲ့ဒါတွေကိုပို့ပြီးတော့မြင့်တင်ပေးဖို့ဆိုတဲ့ဟာမျိုးသူတို့ stress လုပ်ပြီးတော့ပြောသွားတွေ့ရတယ်ပေါ့နော်ဆိုတော့ဟိုခုနလိုကျမတို့ဒီဒါပေမဲ့ဟိုတစ်ဖက်သေးဦးပဲခုနလိုလူတို့တစ်ခုတည်းဦးပဲအယုံထားလို့မရဘူး conflict ဆိုတဲ့ဟာမျိုးကလည်းသူ့ရဲ့ area မှာဖြစ်နေပေမဲ့လည်းဟိုဒီ regional အဆင့်နဲ့ဒီနိုင်ငံတကာအဆင့်မှာပါချိတ်ဆက်မှုတွေရှိနေတယ်ဆိုတဲ့အခါကျတော့ policy အရာနဲ့ရောကျမတို့ဒီနိုင်ငံတကာမှာလည်းဟိုအများကြီးပြောရမယ်ဟိုဟို advocate လုပ်ရမယ်ဟာတွေရှိတယ်ပေါ့နော်ဒါပေမဲ့ခုနသူတို့ပြောသွားတဲ့အထဲမှာတော့အဓိကကျမနားလည်လိုက်တာကတော့ပို့ပြီးတော့လူတို့တွေ့ပို့ပြီး invest လုပ်ဖို့ပေါ့အဲ့လိုလုပ်တဲ့အခါမှာလည်းဒီကဏ္ဍတစ်ခုတည်းဟိုမဟုတ်ဘဲနဲ့ကဏ္ဍ across sector ပေါ့နော် across the sector ဒီဟိုဒီနိုင်ငံရေးလူမှုရေးစီးပွားရေးပေါ့ဒီကဏ္ဍ3ရက်လုံးပါဝင်တဲ့စီမံကိန်းမျိုးလှုပ်ဆောင်ချက်မျိုးကိုလုပ်ဖို့အတွက်တို့ကတို့ရဲ့အတွေ့အကြုံကနေပြောသွားတာတွေ့ရတယ်ပေါ့ငြိမ်းချမ်းရေးအတွက်ရန်ပုံငွေ The Fund for Peace အဖွဲ့ကနှစ်စဉ်ထုတ်ဝေတဲ့ထိခိုက်လွယ်တဲ့တိုင်းပြည်များအစီရင်ခံစာအရ2018ခုနှစ်အတွက်မြန်မာနိုင်ငံရဲ့ရမှတ်က 95.8% ဖြစ်သလို2016နဲ့နှိုင်းယှဉ်တော့အနည်းငယ်ကျဆင်းသွားတာဖြစ်ပြီးတတိထားရမယ့်အခြေအနေမှာရှိနေစေဖြစ်ပါတယ်2008ခုနှစ်ကစပြီး10နှစ်အတွင်းရလဒ်တွေနဲ့နှိုင်းယှဉ်ကြည့်လိုက်ရင်တော့တိုးတက်လာတာဖြစ်ပါတယ်ခင်ဗျာမြမငင်ကြရင်လမ်းစဉ်မှာ NLD အစိုးရရဲ့မျှော်လင့်ချက်တပ်မတော်ဘက်ကမျှော်လင့်ချက်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့တောင်းဆိုချက်တွေကြမှာကွာဟနေတာက80မဲ့ငင်ကြရင်လုပ်ငန်းစဉ်မှာအသာအစီတွေဖြစ်လာနိုင်တယ်လို့ထောက်ပြတာတွေရှိပါတယ်မြောက်ပိုင်းမဟာမိတ်အဖွဲ့ကလည်းလက်ရှိလုပ်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အတိုင်းဆိုရင်တော့ဆက်ပြီးပါဝင်နိုင်မှာမဟုတ်ဘူးလို့အတိအလင်းပြောဆိုလိုက်တာကလည်းအကျက်အတဲဖြစ်လာစေတယ်လို့သုံးသပ်တာရရှိနေပြန်ပါတယ်။လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုဘလို့နည်းနဲ့ရှေ့ဆက်မလဲ။မြန်မာလူထုလိုလားတောင့်တနေတဲ့ငြိမ်းချမ်းရေးကိုရောတကယ်ပဲရရှိနိုင်မှာမလား။ဒီအကြောင်း VOA မြန်မာပိုင်းသတင်းထောက်မမေခါကစူးစီးတင်ပြထားပါတယ်ရှင်။27ရာစုပင်လုံငင်းငင်းညီလာခံပေါ်ပေါက်လာတာဟာအစိုးရနဲ့လက်နက်ကင်တိုင်းရင်းသားအဖွဲ့တချို့သဘောတူထားခဲ့တဲ့အပြစ်ခက်ရစဲရေးစာချုပ် NCA စာချုပ်ပါအချက်တွေထဲမှာပါလာတဲ့အချက်အရာတိုက်ပွဲတွေရပ်တန့်သွားဖို့နိုင်ငံရေးအရာတွေးဆဆွေးနွေးနိုင်ဖို့အတွက်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ဒီညီလာခံတွေကျင်းပလာတာနှစ်ကြိမ်တိုင်ရှိနေပါပြီဖြစ်ပွားနေစေဖြစ်တဲ့ပြည်တွင်းစစ်နဲ့ပြည်ပခန့်တွေချုပ်ငိမ့်ဖို့ရည်ရွယ်ကကျင်းပခဲ့တာမှန်ပေမဲ့ခုချိန်ဒီညီလာခံကိုလက်နက်ကင်တိုင်းရင်းသားအဖွဲ့အစုံကြီးမတက်နိုင်သေးပါဘူးတက်ဆိုင်တဲ့အဖွဲ့စည်းအလုံးစုံစုံကြီးကြီးမတက်နိုင်ခဲ့တဲ့ဒုတိယအကြိမ်ညီလာခံနောက်ဆုံးနေ့မှာပဲနိုင်ငံကို Federal Democracy နိုင်ငံဖြစ်ရမယ်ဆိုတဲ့အချက်အပါဝင်ပြည်ထောင်စုစာချုပ်မှာပါလာမဲ့မူ38ချက်ကိုတော့သဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်ငင်းငယ်ဖော်ဆောင်တဲ့ပေါ်အမြင်ကွဲပြားနေတာကိုမရှင်းနိုင်ဘူးဆိုရင်ရှေ့ဆက်မတက်နိုင်တယ်လို့နိုင်ငံရဲ့ကျန်တဲ့ကိစ္စရပ်တွေကိုလည်းအာရုံမဆိုင်နိုင်ဖြစ်လာလိမ့်မယ်လို့ဆိုလာသူကတော့မြမနိုင်ငံရေးလေးလာတုံသက်သူဦးမင်းစင်ပဲဖြစ်ပါတယ်ဒီညီလာခံမှာအဓိကကျွန်တော်တို့ပြန်လဲတုံသက်တဲ့နာတော့ဟို vision ပဲအကယ်၍သာငင်းငယ်ရေးဟာငင်းငယ်ရေးနဲ့ပဲဆိုင်တယ်လို့ယူဆလို့ရှိရင်သူ့ရဲ့ရည်မှန်းချက်ကအကန့်အသတ်ဖြစ်တယ်လုံနိုင်တဲ့နည်းလမ်းတွေလည်းတမျိုးဖြစ်မယ်ငင်းငယ်ရေးကမဟုတ်ဘူး nation building လို့ခေါ်တဲ့ပြည်ထောင်စုကြီးတိဆောက်ရေးလားပြည်ထောင်စုဝိသေသတွေတိဆောက်ရေးဆိုတဲ့တော့ဆက်ဆက်မယ်ဆိုလို့ရှိရင်သူ့ရဲ့လုပ်ငန်းစဉ်နဲ့သူ့ရဲ့လုပ်ရမယ့်အချိန်ကာလလည်းကွာလိမ့်မယ်ဆိုတော့အဲ့ဒီမရှင်းတဲ့အခါကျတော့ဒီမှလည်းလည်နေပြီးတော့ကျန်တဲ့အရေးကြီးတဲ့ကိစ္စတွေလည်းပြက်ကွက်လိမ့်မယ်အဲ့ဒါပါလဲစီးပွားရေးတို့နော်အရက်ဖက်စပယ်ဆက်ဆံရေးတို့နောက်တစ်ခါခုနကပြောတဲ့ဒီနိုင်ငံတကာဆက်ဆံရေးတို့ပထဝီနိုင်ငံရေးတို့အများကြီးပါတာပေါ့ဆိုတော့ကျွန်တော်ကတော့အဲ့လိုမျိုးပြန်ပြီးတော့တုံသက်တင်နေထင်ပါတယ်ပအုပ်မျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်နိုင်ကဘုံမူကြီးခွန်ဥကာကတော့ညီလာခံအတွင်းဆွေးနွေးခဲ့တဲ့အပေါ်မှာအကောင်းမြင်ပေမဲ့နိုင်ငံရေးနဲ့လုံခြုံရေးပြန်လည်ဖွဲ့စည်းရေးဘိုင်းတွေဆွေးနွေးတာမှာတော့ကျေလည်တဲ့အခြေအနေတစ်ခုအနေနဲ့ရှုမြင်နိုင်ဖို့ခက်ခဲနေသေးတယ်လို့သူကပြောပါတယ်နိုင်ငံရေးဆွေးနွေးပွဲတော့နိုင်ငံရေးအရဥပဒေအရညင်းရမယ်ဟာတွေဖြစ်လာတယ်စစ်မြေပြင်မှာတိုက်တဲ့ဟာရသွားဖို့လိုတယ်နိုင်ငံရညင်းတာညင်းပါပဲဗျာတာကလည်းသူဆရာလို့ရတဲ့ချက်နဲ့သူညင်းပါကိုကလည်းပြန်ဒါပေမဲ့တတ်နဲ့လက်နဲ့ကင်ကြီးပဲမဟုတ်ဘူးအခုရှိတာအစိုးရရှိတယ်လွတ်တော်ရှိတယ်နိုင်ငံပါတီများအစုဖွဲ့ရှိတယ်အဲ့ဒီလူတွေကရောဘလို့မြင်လဲဆိုတာလည်းအရေးကြီးလာတယ်ဒါကြောင့်အဲ့ဒီနေရာမှာတော့သူ့ဘက်ကိုယ့်ဘက်စီယုံရဖို့တော့လိုလာတယ်လက်ရှိကျင်းပခဲ့တဲ့ပင်လုံညီလာခံမှာတိုင်းရင်းသားလက်နက်ကင်အဖွဲ့တွေအားလုံးရဲ့20ရာခိုင်နှုန်းနီးနီးသာပါဝင်နိုင်ခဲ့ပြီးအများစုသောရာခိုင်နှုန်း80%ကျော်ကတော့ငြိမ်းချမ်းရေးဖြစ်စဉ်ရဲ့ပြင်ပမှာရောက်နေပါသေးတယ်။
Dilo nyanyan ye phisin pin ba ma yauk ni de da mu paribakha shot cha nai mu khat ni de de lo that pi pawin la nai bo atwet ka le aso ya bak ka lout saung mu bai ma a ne chat twi shi de lo myama naingan ye leila tong tat tu u min sin ga thauk pya twa ba de aso ya ni ne ga nca ha nilan ta khu phit de tat maro ni ne le bo na nca nilan ta khu phit de acha nilan ni ne le nyanyan ye ko chin kat nai ne so ye tabor la myu shi me so yin no de chu le khe tin ne chin ni de pye pya nai ne အဲ့မဲ့ကျွန်တော်ကပြောသလိုပဲအခြေခံ vision မှာကွဲနေရင်တော့ခက်မယ်။ဘာလို့ဆိုအခြေခံမျှော်မှန်းချက်အမြင်ကွဲနေရင် demand ခေါ်တဲ့တောင်းဆိုချက်တွေကလည်းတစ်ဖက်တစ်ဖက်ကွဲနေမှာပဲ။ဆိုတဲ့အခါကျတော့ဟိုကျွန်တော်တို့လုပ်ရမယ့်လူတွေကအများကြီးပေါ့နော်။ vision မှာလည်းခုနပြောမျှော်မှန်းချက်အမြင်မှာလည်းတနေ့တည်းကနီးစပ်အောင်ညှိဖို့လိုတယ်။ဘာလို့လဲဆိုရင်ကျွန်တော်တို့မျက်မြင်ပုံနာဆင်ဆန်းသလိုဖြစ်နေမှာ။ကိုလိုချင်တာတစ်ခုသူလိုချင်တာတစ်ခုသူပြောတာတစ်ခုကိုပြောတာတစ်ခုဖြစ်နေမှာ။အဲ့ဒါနောက်မှမဟုတ်နောက်တစ်ခုကတော့ခုနကပြောတဲ့အဲ့ဒီမျှော်မှန်းချက်အမြင်ကိုရောက်ပုံသွားမယ်လမ်းကြောင်းပေါ့။အဲ့လမ်းကြောင်းမှာလည်းကျွန်တော်တို့က NCA တခုလေးကို affiliate ထားမယ်ဆိုရင်တော့ဒီကောင် deadlock ဖြစ်နိုင်တယ်။နှစ်ပေါင်း80ကျော်ကြာနေပြီဖြစ်နေတဲ့ပရိပခါတွေဖြစ်ရှင်းနိုင်မှုရည်ရွယ်ချက်တွေနဲ့ဒီညီလာခံတွေကနေအနာဂတ်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းရမှာအခြေခံရမယ့်မူဝါဒ38ချက်ကိုချမှတ်နိုင်ခဲ့တာကအောင်မြင်မှုတစ်ခုလို့ဆိုနိုင်ပေမဲ့ဘလို့ဆက်ပြီးအကောင့်ထဲပို့သွားမလဲဆိုတာကိုတော့တေချာစောင့်ကြည့်လေ့လာသွားဖို့ရှိတယ်လို့မြမနိုင်ငံရေးလေ့လာတုံ့တက်သူတွေကတုံ့တက်လျက်ရှိပါရှင်။VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဆက်လက်ပြီးတပတ်အတွင်းအားကစားသတင်းတွေကိုကိုရန်နိုင်ကအစူစီတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါကျွန်တော်ရန်နိုင်ပါ။ VOA ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Real Madrid အသင်းဟာဥရောပဖလားကို12ဂိမ်းမြောက်ဘူးဆွဲပြီးတော့ Champions League မှာပထမဆုံးအချိန်နှစ်နှစ်ဆက်တိုက်ရတဲ့အသင်းဖြစ်နေစံချိန်တင်လိုက်ပါတယ်။ Real ရဲ့ပြိုင်ဘက် Barcelona ကတော့ Valverde ကိုနီးပြတဲ့ဖြစ်နေတရဝင်းချင်ညာလိုက်ပါပြီ။ဒီကြောင်းနေအပြင်အပြင်သစ် Open Tennis ကိုင်ပွဲဘက်ကတပတ်အတွင်းထူးခြားတဲ့အခြေအနေကိုအခုတစ်ပတ်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ Real Madrid အသင်းကတော့ဥရောပ Champions League ဖလားကို12ကြိမ်မြောက်ပိုဆွဲသွားပါပြီစနေနေ့ကဗြိတိန်နိုင်ငံ Cardiff မှာကျင်းပတဲ့ဥရောပ Champions League Final မှာ Real Madrid အသင်းကအီတလီက Juventus အသင်းကို 4-2 နဲ့ပြတ်ပြတ်သားသားအနိုင်ရပြီးတော့ Champions League ဖလားကို12ကြိမ်မြောက်ပိုဆွဲပြီးအများဆုံး3ကြိမ်တင်လိုက်ပါတယ်ဥရောပဖလားကို Champions League အဖြစ်နဲ့ပုံစံပြောင်းကျင်းပလာကြတဲ့ကဘယ်အသင်းကမှ Champion ဘွဲ့ကိုမကာကွယ်နိုင်ခဲ့ပဲ Real အသင်းကဒီပွဲမှာနိုင်လိုက်လို့ Champion ဘွဲ့ကိုကာကွယ်နိုင်တဲ့ပထမဆုံးအသင်းဖြစ်နဲ့စံချိန်တင်လိုက်နိုင်ပါတယ် Real နီးပါးဇီဒန်ပြောတာကတော့ဒါကအသင်းရဲ့သမိုင်းဝင်အောင်ပွဲဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ် Fuimos superior lo que dije yo al juego ဘလုံးရတဲ့အခါမှာကစားနေကြအတိုင်းကစားကြဘူးဒါပေမဲ့စိတ်ပါလက်ပါနဲ့တိုက်စစ်ဆင်ကစားဘူး Juventus ကွင်းဘက်အချမ်းမှာကစားဘူးကျွန်တော်မှားခဲ့ပါတယ်ဒုတိယပိုင်းမှာကျွန်တော်တို့ကစားတာအရန်ကောင်းပါတယ်။များများလှုပ်ပြီးတော့ကစားခဲ့တယ်။အချက်ထိတွေကစားတယ်။ကျွန်တော်တို့ Juventus ကို၄ဂိုးသွင်းနိုင်ခဲ့ကြတယ်။ဒါကလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး။ Juventus ညပြ Allegri ကတော့ No solamente per dire che siamo vicini ။ပထမပိုင်းကောင်းကောင်းကစားနိုင်ခဲ့ပြီမဲ့ဒုတိယပိုင်းကျတော့ Real ကကစားအားမြင့်ခဲ့ပြီးတော့ကျွန်တော်ဘက်က Brandt သွင်းတာလူထိထွက်ခဲ့ပါတယ်။ Real ဘက်က Casemiro သွင်းတဲ့ဒုတိယဂိုးကလူထိပြီးတော့ဝင်သွားတာပါ။ကျွန်တော်တို့ဘက်ကလူသွားတာကဒုတိယကိုပြီးလဲရတဲ့အချိန်မှာတီတီငင်ငင်နဲ့ခြေပကူရအောင်မလုပ်နိုင်လိုက်တာပါ။လက်ရှိကမ္ဘာအကောင်းဆုံးဘောလုံးသမားဆီရိုနောဒိုကတော့ဒီပွဲနိုင်လိုက်တာနဲ့ပတ်သက်ပြီး un partido muy bueno, la Juve entró muy bien, pero después segundo tiempo ဒီပွဲကပွဲကောင်းတဲ့ပွဲပါ။ Juventus အသင်းကအစမှရန်ကောင်းပါတယ်။ဒါပေမဲ့ကျွန်တော်တို့ကဒုတိယပိုင်းမှာလုံးဝအသာစီးယူနိုင်ခဲ့ပြီးတော့၃ဂိုးသွင်းနိုင်ခဲ့ပါတယ်။ Champion League နိုင်ဖို့ကမလွယ်ပါဘူး။ပြီးတော့ကျွန်တော်၂ဂိုးသွင်းနိုင်လို့လည်းဝမ်းသာမိပါတယ်။ကျွန်တော်တို့ဒီပြိုးဆက်တစ်ကဥရောပ Champion League ဖလားကိုတနစ်စတိုက်ရတဲ့ပထမဆုံးအသင်းဖြစ်နေမှတ်တမ်းဝင်သွားပါပြီ။ဒါကြောင့်မလို့ကျွန်တော်အရန်ပျော်ပါတယ်။ Juventus ဂိုးသမားဘူဖွန်ဟာ Champions League Final ကို2003-2015နဲ့အခုနှစ်2019နေ့မှာ Juventus နဲ့၃ချိန်တက်ခဲ့ပြီးတော့၃ချိန်စလုံးရှုံးပြီးတော့ဒုတိယပဲရခဲ့တာပါ။သူတို့အနိုင်ရဖို့မျှော်လင့်ခဲ့ပေမဲ့ရှုံးသွားတဲ့အပေါ်မှာတော့ဘူဖွန်ကအခုလိုပြောပါတယ်။ Mente Shoma ကျွန်တော်ဒီတက်ပူကောင်းကောင်းကစားနိုင်ဖို့မျှော်လင့်ခဲ့ပါဒါပေမဲ့ပွဲကရန်စစ်မြနာကြောင့်နည်းနည်းမှအာရုံစိုက်တာရော့သွားလို့မရပါဘူးအထူးသဖြင့် Real လိုကစားသမားကောင်းတွေရှိတဲ့အသင်းနဲ့ကစားတဲ့အခါမှာစက္ကန့်ဝက်လောက်တောင်မှအာရုံဆူဆိုင်မှုလွတ်သွားလို့မရနိုင်ပါဘူး Real သင်းဒီပွဲမှာဂိုးပြတ်နိုင်လိုက်တာနဲ့ပတ်သက်ပြီးတော့အားကစားဆောင်မရှင်ကိုစော်မျိုးတန်သုံးသက်တာကတော့ဆိုချုံပြီးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်နေလို့ကစားသမားမျိုးသူပိုင်ဆိုင်ထားတာကပထမအချက်ပေါ့။နောက်ဒုတိယအချက်ကတော့ကစားအချင်းရှိလိုက်တဲ့အချိန်မှာဒီရေကတက်တက်တော်တော်တာဝါတယ်ပေါ့။တာဝါတယ်ဆိုဒုတိယပိုင်းကိုပြောရအောင်။စိတ်ရပတ်သားမှုပေါ့။ဒီနှစ်ချက်ကတော့တော်တော်အဓိကကျတယ်လို့ပြောရအောင်။နောက်တစ်ချက်ကတော့ဒီရအလီဂျီရဲ့လူစားလဲမှုပေါ့။နည်းနည်းလေးလိုအပ်ချက်တွေရှိတယ်။နောက်တစ်ခုကဒုတိယပိုင်းမှာ
ဒီဒီမှာအပြောင်းလဲလုပ်လိုက်တာလေဒီရဲ့အတွက်ကိုစိတ်ကြိုက်ဖြစ်သွားတယ်ပေါ့ရယ်မက်ဒရစ်အသင်းကဒီပွဲအနိုင်ရလိုက်တဲ့အတွက် Real ပရိသတ်တွေကတော့ Madrid မြို့မှာအကြီးအကျယ်အောင်ပွဲခံခဲ့ကြပါတယ်။ဒါပေမဲ့ Italy နိုင်ငံ Turin မြို့လည်းကယင်မြန်မာတော့ဘောလုံးပွဲကြီးတဲ့ပရိသတ်တွေလူပိတာကြောင့်1400ကျော်ဒဏ်ရာရသွားခဲ့ကြပါတယ်။ဘောလုံးပွဲကြီးနေတဲ့အချိန်မှာအသံကြဲကြီးတစ်ခုထွက်လာတာကနေလူတွေကြောက်လန့်တဲ့ကြားနဲ့ထွက်ပြေးတာကြောင့်လူပိပြီးတော့ဒဏ်ရာတွေရခဲ့ကြတာပါ။ဒီထဲက9ယောက်ကတော့ဒဏ်ရာပြင်းထန်တယ်လို့သိရပါတယ်ခင်ဗျာ။ရယ်အသင်းကပြည်တွင်းအမတ်ပေးဖလားနဲ့ဥရောပဖလားတွေကိုတိမ့်ပိုက်လိုက်တဲ့ချိန်ထဲမှာပဲဘာစလိုနာအသင်းကလည်းလာမယ့်ဘောလုံးရာသီအတွက်နီးပြတ်သက်ခန့်လိုက်ပါပြီ။ Athletic Bilbao နီးပြဟောင်း Ernesto Valverde ကိုနှစ်နှစ်စာချုပ်ချုပ်လိုက်တယ်လို့ဂျွန်လာတရက်နေ့ကကြေညာပါတယ်။တကယ်လို့အသင်းနဲ့သူနဲ့ကြားမှာနှစ်ဖက်အဆင်ပြေတယ်ဆိုတော့နောက်ထပ်တစ်နှစ်ထပ်တိုးသွားဖို့လည်းစာချုပ်ထဲမှာဖော်ပြထားပါတယ်ခင်ဗျာ။အင်တာနက်မန်စီးတီးနီးပြဟောင်းရောဘတ်တိုမန်ချီနီကိုရုရှားကဇက်နက်စိန့်ပီတာစဘတ်အသင်းကနီးပြဖြစ်နဲ့ခန့်လိုက်ပါတယ်ဇက်နက်အသင်းကပြီးခဲ့တဲ့ဘောလုံးရာသီမှာရုရှားအမှတ်ပေးပွဲမှာအဆင့်3ပဲရပြီးချန်ပီယံလိဂ်နဲ့လွဲသွားတာကြောင့်နီးပြလူချက်စကူကိုတောင်ကနေဖယ်ရှားလိုက်ပြီးတော့မန်ချီနီကိုခန့်လိုက်တာပါပြင်းထန် Open Tennis ပြိုင်ပွဲမှာတော့အမျိုးသားဘက်မှာနာမည်ကြီးတွေကဗြိတိန်ကကမ္ဘာအဆင့်1Andy Murray လက်ရှိ Champion Novak Djokovic နဲ့ Rafael Nadal တို့ Quarter Final တက်သွားကြပြီမဲ့မြို့သမီးတူးချင်းပြိုင်ပွဲတွေမှာတော့မနေ့က Champion Muguruza နဲ့ပြင်သစ်နိုင်ငံသူ Mladenovic တို့ကစားတဲ့ပွဲမှာ Mladenovic က 6-1 3-6 6-3 နဲ့နိုင်သွားတာကြောင့် Champion Muguruza ပြိုင်ပွဲကနေထွက်လာရပါတယ်ဒီပွဲမှာပြင်သစ်ပရိသတ်တွေသူတို့နိုင်ငံသူ Mladenovic ကိုအကြီးကျယ်အားပေးခဲ့တာကြောင့် Muguruza အတွက်တော့အတော်လေးကိုခက်ခဲခဲ့ပြီးတော့အဆင်မပြေဖြစ်ခဲ့တယ်လို့ Muguruza ကပြောပါတယ် Tough for me I understand I just think that ဒီနေ့ကကျမအတွက်တော့ပရိသတ်တွေကနည်းနည်းလေးတိတိတသားကိုပဲခက်ခဲစီတယ်လို့ထင်ပါတယ်ကျမနားလည်ပါတယ်ဒါပေမဲ့ပရိသတ်တွေအနေနဲ့ကလည်းတစ်ခါတလေတော့ပြိုင်ပွဲကိုလေးစားဖို့လိုပါတယ်ဒါကြောင့်လည်းဆိုတော့ကျမတို့ကစားတာကိုခဏခဏရပ်ရပါတယ်ဒိုင်ကပရိသတ်တွေကိုငြိမ်ပေးဖို့ခဏခဏပြောရပါတယ်ကျမတွေကိုလာတာရန်သူရှာဖို့မဟုတ်ပါဘူးကျမဒီမှာကစားရတာကြိုက်ပါတယ်ဒါပေမဲ့ဒီနေ့ကတော့စိတ်မကောင်းဖြစ်နေပါရှင်American က Venus William ကတော့ Switzerland နိုင်ငံက Timia Bosinski ကို9-6-16နဲ့ရှုံးနေသွားလို့ပြိုင်ပွဲကနေထွက်ခဲ့ရပါတယ်။ဒါကြောင့်အမျိုးသမီးတွေဘက်မှာနာမည်ကြီးတွေက Wozniacki, Mladenovic နဲ့ Halep တို့ပဲကျန်တာကြောင့်ဘသူတွေ final တက်ပြီးဘိုးဆွဲမယ်ဆိုတာကတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ခင်ဗျာ။ဒီကနေ့အတွက်သတင်းအချင်းချုပ်ကိုတင်ပြပါမယ်။အီရန်နိုင်ငံမှာပါလီမန်နဲ့ကွယ်လွန်သူကောင်ဆောင်အယာတိုလာရူဟိုလာခိုမေနီဂူဘိမန်တို့ကိုဒီကနေ့ပြစ်မှတ်ထားတိုက်ခိုက်မှုဟာသူတို့လက်ချက်ဖြစ်ကြောင်း IS Islamic စစ်သွေးကြောအဖွဲ့ကအကြေညာလိုက်ပါတယ်တိုက်ခိုက်မှုစတင်ပြီးနိုင်ပိုင်းအကြာမှာပဲ IS စွန်းရောက်အဖွဲ့ရဲ့အမတ်သတင်းဌာနကအကြေညာလိုက်တာပါအီရန်နိုင်ငံကလာတဲ့သတင်းတွေမှာတော့လူသူဦးသေဆုံးပြီးအများအပြားထိခိုက်ဒဏ်ရာတွေရခဲ့ကြတဲ့တီဟီရန်မြို့တော်တောင်ဘက်ကဂူဘိမန်ကိုတိုက်ခိုက်မှုမှာအသေးခံမုံခွဲသမားနဲ့တနတ်သမား၃ဦးတို့စီးနင်းတိုက်ခိုက်ခဲ့ကြောင်းဖော်ပြကြပါတယ်တနင်္လာနေ့တိုင်းဗိတ်မြို့ကနေရန်ကုန်ကိုပြန်တန်းလာတဲ့တမရော်ပို့ဆောင်ရေးလျင်တစင်းပျောက်ဆုံးနေပြီးရှာဖွေမှုတွေလှုပ်ဆောင်နေကြောင်းတမရော်ကာကွယ်ရေးဦးစီးချုပ်ယုံကသတင်းထုတ်ပြန်လိုက်ပါတယ်။ဗိတ်ကနေမွန်လယ်တနအိကျော်မှာထွက်ခွာသွားတဲ့တမရော်ပို့ဆောင်ရေးလျင်ဟာရန်ကုန်အသွားတဝဲအနီးပတ်ဝန်းကျင်မှာဆက်သွယ်မှုပြတ်တောက်သွားတာဖြစ်ကြောင်းဗိတ်လေးကျောင်းထိန်းသိမ်းရေးစခန်းက VOA ကိုအတည်ပြုပြောဆိုပါတယ်။နောက်ဆုံးရရှိတဲ့သတင်းအရလျင်အပြက်အစီကိုရှာဖွေတွေ့ရှိတဲ့အကြောင်းသတင်းတွေထွက်ပေါ်နေပေမဲ့တရားဝင်အတည်ပြုချက်မထုတ်ပြန်သေးပါဘူး။ကနေဒါနိုင်ငံကိုရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆာစုကြည်ဟာဂျွန်လ6ရက်ညနေပိုင်းမှာတော့အော်တာဝါမြို့မှာဖက်ဒရယ်နိုင်ငံများဖိုရမ်ကစီစဉ်တဲ့ဆွေးနွေးပွဲကိုတက်ရောက်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာကနေဒါဖက်ဒရယ်စနစ်တရားရေးမှန်တမ်းရဲ့အခမ်းကဏ္ဍနဲ့အစိုးရအဖွဲ့အစည်းတွေကြားဆက်ဆံရေးကတဆင့်ဖက်ဒရယ်စနစ်လူမှုရေးဆိုင်ရာမူဝါဒတွေနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအပေါ်အကျိုးသက်ရောက်မှုတွေကိုဆွေးနွေးတာပါ။သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်တစ်ကိုတက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်တည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေရှင်။